နောက်ဆုံးတော့အမေလဲစစ်ဘေးကနေပြေးရပြီကျွန်တော်ကတော့ကြည်ကွယ်မျက်ကွယ်မှာပါအမေဟိုး2021နှစ်လယ်ပိုင်းတုန်းကဖုန်းပြောတော့အားလုံးကိုထားခဲ့ပြီးကြောပိုးကြီးတစ်လုံးနဲ့ထွက်သွားခဲ့တဲ့အမေသားနိုင်ငံရဲ့ချာမှာအဆင်ပြေပါမလားအမေစိတ်ပူနေခဲ့တယ်ကျွန်တော်ကမဟုတ်သေးလဲမေတန်လွင်မြစ်ဘေးမှာစစ်ဘေးရှောင်နေရတဲ့ကလေးလေးတွေနဲ့ရှင်ရင်ကျွန်တော်ကမဟုတ်သေးလဲမပြောဘဲနေအောင်မှာဂုံဒီအိတ်အစုပ်တွေချုံပြီးညဘက်လေရင်တန်းနားဆွင့်ပြီးအိတ်ကြရတဲ့ကရင်လူမျိုးတွေကြောင်းအမေကိုအသေးစိတ်ရှင်းပြခဲ့သေးတယ်ငပီရတစ်ခွက်ကိုအလဲမှာချထမင်းကိုဖက်ပေါ်နေပြီးတမိသားစုလုံးစားနေကြတဲ့အကြောင်းအမေကိုကျွန်တော်ပြောခဲ့သေးတယ်နိုင်ငံသားမှာအလုတ်အကန်ရှားရခတ်တော့ပိုက်ဆံထည့်ပေးရမလားစားစရာတွေဖြစ်တဲ့နည်းနဲ့ပို့ပေးရမလားအမေစူးစမ်းခဲ့သေးတယ်မဟုတ်လားအနှုတ်ဒီဂရီအောက်ရောက်နေတဲ့အေးအေးချိန်မှာအနှွေးတွေထူထူဝတ်ဖို့ပြောတော့ကျွန်တော်ကဘာဟုတ်သေးလဲမေးတလောကမှာတော်တယ်အနှွေးတွေမလောက်အလူခံထောက်ပို့လဲမရောက်လို့စိတ်တော်ကရောက်နေကြတဲ့မိတ်ဆွေရဲဘော်တွေကြောင်းကျွန်တော်ကပြောရတယ်ပေးရတဲ့ငွေနဲ့မရင်နိုင်အခန်းတွေကျင်းပြန်တော့ကျွန်တော်အယက်မြင့်မြင့်နဲ့ဂရင်နဲ့အစင်မပြေမှာစိုးနေခဲ့တဲ့အမေးထောင်ကျသွားတဲ့သတင်းထုတ်တွေအကြောင်းထောင်ထဲရိုက်နှက်ခံရတဲ့ကျွန်တော်ထက်ငါးနှစ်ဆယ်နှစ်ငယ်တဲ့လူငယ်တွေအကြောင်းသကွဲတတာဆံကိုစားပြီးတော့ချင်းကိုက်ပိုးကိုင်နဲ့ထောင်ထဲဖြတ်တန်းနေရတဲ့သူတွေအကြောင်းအမေကိုပြောရတယ်ကျွန်တော်ကမဟုတ်သေးလဲမေကျွန်တော်ဓာတ်ပုံနဲ့စစ်ကောင်စီသတင်းမှာဖန်ဝရန်ထုတ်တဲ့အကြောင်းပါလာတော့အိမ်နေရာမှာချိတ်ထားတဲ့ကျွန်တော်ပါတဲ့ဓာတ်ပုံတွေအကုန်ဖြုတ်ဖုန်းနံပါတ်တွေကျွန်တော်နာမည်တွေပါအကုန်ရှင်းကျွန်တော်တို့တွေအဆက်အသွယ်ဖြတ်ပြစ်ရတယ်မဟုတ်လားဒါပေမဲ့ကျွန်တော်ကမဟုတ်သေးလဲမေးတားကဒေါ်လာရေးလို့သူ့မိဘနှစ်ပါးစလုံးကိုစက်ကောင်စီရဲ့လက်ပါဆွေတွေကတပ်ဖြတ်ပြစ်ကြတယ်မေးအဲ့ဒီတဲ့င်းကြတော့ကျွန်တော်ရေးနေတဲ့စာတွေကိုချုပ်ပြစ်မိတယ်ကျုံပြစ်မိတယ်မေးကျွန်တော်ကစာပဲရေးတဲ့အကြောင်းအမေကိုနားချရသေးတယ်မဟုတ်လားအမေသားဟာလက်နဲ့မကိုင်းနိုင်ဘူးခုံခုံပြောရင်ပဲလက်နဲ့မကိုင်းရဘူးစာပဲရေးတတ်တဲ့သူသတင်းတွေစောင်းမားတွေပဲရေးတတ်တဲ့သူပါအိုးမင်းတို့နိုင်ငံရေးကငါတို့နဲ့မဆိုင်ကို့အလုပ်ပဲအေးအေးဆေးဆေးလုပ်နေတာကို့လုပ်တတ်တာမလုပ်လို့ငါတို့ကအငတ်ခံရမှာလားဒါအရက်ထဲကြားနေကြစကားပေါ့အမေရဲ့အနာမသိခင်ပြည်တွင်းထဲကနိုင်ငံကျော်အဆိုတော်တွေခွဲစိတ်ဆရာဝန်တွေပြည်ပနိုင်ငံရဲ့ချားမှာဘဝကိုအခြေတကျအေးအေးချမ်းချမ်းဖြတ်တန်းနေခဲ့သူတွေဟာအာနာလဲသိရောမိသားစုကိုထားအလုတ်ကိုပြစ်ပြီးတော့လက်နက်ကိုင်းသူကကိုင်းစပေးဒုက္ခတွေတွေကိုဆေးကုတဲ့သူကခုထောက်ဖို့အတွက်ငွေရှာတဲ့သူကရှာဒီလူတွေကရောကို့အလုတ်ကိုမချစ်တတ်ကြဘူးလားကိုဘဝကိုအေးအေးဆေးဆေးဖြတ်တန်းခြင်းကြသူတွေပဲမဟုတ်လားမေကိုလုတ်တတာမလုပ်လို့ငါတို့ကအငတ်ခံနေရမှာလားလို့ဆိုရင်ဒီလူတွေကရောလို့ကျွန်တော်ကအဲ့လိုပြန်မေးနေတာမေဟောချစ်လုံးလှကြီးရဲ့ဆိုပြီးတော့အာနာမသိခင်ကစစ်ဘုံကိုယူထားတဲ့ကျွန်တော်တို့နယ်ကတက္ကသိုလ်ကျူတာဆရာမတယောက်အကြောင်းကျွန်တော်ပြောပြဘူးသေးတယ်မဟုတ်လားအာနာလည်းသိရောငင်းငင်းချမ်းချမ်းဆန္ဒပြနေတဲ့သူတွေကိုစစ်တပ်ကပြစ်တတ်အဲ့ဒီတော့သူ့ယောက်ျားစစ်ဘိုလ်ကိုချက်ချင်းပဲကွာရှင်းစစ်တပ်နဲ့လုံးဝမပတ်သက်ခြင်းပါဘူးဆိုပြီးဖြစ်ချင်ရာဖြစ်ထိုင်းနိုင်ငံကိုထွက်သွားခဲ့တဲ့အကြောင်းသူ့အကြောင်းလည်းကျွန်တော်ပြောခဲ့ဖို့သေးတယ်စင်ကာပူမှာနိုင်ငံသားလာစားစားပြီးသားနဲ့သမီးနဲ့ဘဝကိုအေးအေးချမ်းချမ်းဖြတ်သန်းနေသူတယောက်သူ့မိသားစုကိုထားပြီးတော့အာနာလဲသိမ့်ပြီးရောလက်နဲ့ဂိုင်ခဲ့တယ်မဟုတ်လားမေးသိမကြသေးပါဘူးအဲ့ဒီလိုတိုက်ပွဲမှာကြသွားတဲ့အကြောင်းကြားရပါတယ်သူ့မှာကလေးလေးနဲ့အမျိုးသမီးနဲ့ကြံခဲ့တယ်မေးတဘောအစားအိမ်မက်တွေကိုပြစ်ရရစစ်စစ်နေတွေကိုဖြတ်ကျော်ဖို့ရှိသမျှဘဝမျောလင့်ချက်တွေ
ကျောင်းထဲထိုးပစ်အသက်ပါပေးထားသူတွေနဲ့ရှင်ရင်ကျွန်တော်ကဘာဟုတ်သေးလဲမေးဒီလူတွေနဲ့ရှင်ရင်ကျွန်တော်ကဘာဟုတ်သေးလဲကျွန်တော်တို့ကဘာဟုတ်သေးလို့လဲနိုင်ငံအလဲပိုင်းမှာစစ်မီးတပြန်းပြန်းတောက်နေတဲ့အချိန်ကျွန်တော်တို့တနေ့လုံးအေးချမ်းနေလေတော့တို့ရွာကလေးစီစစ်မီးရောက်မလာနိုင်ပါဘူးဆိုပြီးညှော်လင့်ခဲ့ကြတယ်မဟုတ်လားဟောစမီးကမြောက်ပိုင်းကနေတောင်ပိုင်းစီကူးလာတော့မိတွေပြက်အမေတောက်နေကြစီရီတောင်ဝဲမရနဲ့ဒုက္ခတွေစကြုံရတာဘာကြသည်လို့လဲမေးအဲ့ဒီအချိန်ထိတောင်မှငါတို့ရွာကိုတော့စမီးကူးမလာနိုင်ဘူးအေးစေးစေးပါပဲလို့ထင်နေကြတဲ့သူတွေရှိတဲ့အကြောင်းအမေကကျွန်တော်ကိုပြောပြတော့မေးကျွန်တော်ဘလို့စကလုံးတွေသုံးပြီးပြန်ပြောပြရမယ်မသိပါဘူးညဘက်ရွာအနောက်ဘက်ခေါင်းငင်ပေါ်ကမီးတန်းနီနီရဲရဲကြီးတွေအမေမကြည့်ရဘူးလို့ဆိုတယ်တိုက်ပွဲဟာဒီလိုနဲ့ရွာနာစီတဖြည်းဖြည်းကတ်လာခဲ့တာပေါ့ဘုံခိုချင်းပဲတူးရမလားတောင်ပေါ်ပဲတက်ပြေးရမလားကြံရမရဖြစ်ကြတယ်အဲဒီတော့ကင်းပြင်းတွေကအိမ်တိုင်းမှာဟိုးနှစ်ပေါင်းများစွာကလေးကဘုံခိုချင်းတွေတူးထားတဲ့အကြောင်းအမေကိုပြောဖြစ်တယ်ရခိုင်မှာစစ်ကောင်စီကတိုက်ပွဲတွေမဖြစ်ဘဲနဲ့လူတွေနေတဲ့ကြေးဝါးတဲ့အထိဘုံတွေကျဲချတော့လူတွေတောက်တော့လဲပဲတေးကြတယ်။အိမ်တွေမရေတွက်နိုင်တော့မီးရှို့ခံရတယ်မဟုတ်လား။ပြောရရင်မေးကျွန်တော်တို့ကဘာဟုတ်သေးလို့လဲ။ချင်းပြင်းနေမှာဟိုးလုံခဲ့တဲ့နှစ်နှစ်ကျော်လောက်ကလေးကစက်ကောင်စီကတမျိုးလုံးကိုမီးတိုက်ပစ်ခဲ့တယ်လေ။တမျိုးလုံးမီးလောင်နေတာကိုရေရေပြုံးပြုံးနဲ့တောင်ပေါ်ကကြည့်နေတဲ့စက်ကောင်စီစစ်သားတွေရဲ့ဓာတ်ပုံကိုဘယ်မေ့နိုင်ပါမလဲမေး။ကျွန်တော်တို့အိမ်မှာအရင်ကဆန်ရောင်းတော့ရွာထိပ်ကထမင်းချက်ကနေဆန်တစလဲလာဝယ်ကြတဲ့မိသားစုတွေသူတို့ဆန်ဖိတ်ကြသွားရင်ဆန်တစ်စိနှစ်စိကစလို့သူတို့အိမ်ထဲပြန်ထည့်ကြတာငငယ်တုန်းကတည်းကမြင်ခဲ့ရတဲ့မြင်ခွင့်ပဲလေဟောစကိုင်းကရွာတရာမှာစပကြီးနဲ့ဆန်ကိုတောင်တွေပါမကျန်းစစ်ကောင်စီကမီးရှို့သွားလို့မီးကျွမ်းနေတဲ့ဆန်ပုံကိုကြည့်ပြီးတော့ရင်တွေကွဲမတက်ငုံနေတဲ့အမေအရွယ်အမျိုးသမီးကြီးကိုတွေ့တော့ကျွန်တော်မျက်ရည်ကျမိသေးတယ်အမေဒီကြောင်းတွေကိုအမေကိုတော့ကျွန်တော်ပြောမှကိုဖြစ်မယ်ဆိုပြီးဟိုးစားကလေးကအမေနဲ့ဖုံပြောတိုင်းစစ်ကောင်စီရဲ့ရက်စက်ရုပ်မာမှုတွေကိုကျွန်တော်သိတယ်မြပြောပြခဲ့တယ်မဟုတ်လားအမေဒါတွေပြောနေရင်လည်းစစ်ဟာကျွန်တော်တို့နဲ့အနီးဆုံးစီရောက်လာခဲ့တယ်မဟုတ်လားတလောကစစ်ကောင်စီကအလှကြပေးတဲ့စီတန်းစီရင်မူလေလမ်းပြောက်လို့အိမ်မပြန်တက်တဲ့အဖွားဟာအမေနဲ့မှအသက်မတိမ်မယိမ့်ပေါ်မေအဲ့ဒီအဖွားတပ်ပုံကိုကြည့်နေရင်အမေမျက်နှာပေါ်ပေါ်လာတော့ကွန်ပျူတာကိုပိတ်ပြီးတော့အဲ့ဒီအတွေးကနေလွှဲနိုင်ဖို့ကျွန်တော်ကြိုးစားရတယ်ဟောခုတော့အမေလဲစစ်ဘေးကနေပြေးနေရပြီပေါ့ခုအမေစစ်ဘေးရှောင်နေတဲ့ရွာကရွာလေလမ်းမကြီးကနေလူပေါင်းတောင်းချီကားနဲ့တမျိုးဆိုင်ကယ်တန်းခွေးကိုဆွဲကြောင်ကိုပိုးအဖိုးအဖွားတွေကိုချီလို့ပြေးကြတာကိုမြင်တော့အမေတော်မူးလဲမလို့ဖြစ်သေးတယ်ဘာပဲပြောပြောမေးကျွန်တော်အမေနဲ့စကားပြောလို့ရသေးတယ်ဖုံးပြောလို့ရသေးတယ်ကျွန်တော်ညီတွေညီမတွေအမတွေအတော်တွေနေကောင်းကြသေးရဲ့လားကျွန်တော်ခုချိန်ထိမေးမြန်းခွင့်ရနေသေးတယ်ကျွန်တော်ကဘာဟုတ်သေးလို့လဲမေးကျွန်တော်တို့ကဘာဟုတ်သေးလို့လဲတဘွားစာအိမ်မက်တွေကိုပြစ်ရရဆက်ဆက်နေတွေကိုဖျက်ကျော်ရှိသည်မြဘဝမျောလင့်ချက်တွေကြောင်းနေထိုးပြစ်အသက်ပါပေးထားသူတွေနဲ့ရှင်ရင်ကျွန်တော်တို့ကဘာဟုတ်သေးလို့လဲအမေရဲ့